ี่มาတော့နောက်ထပ်မတူတဲ့ organization အဖွဲ့လေးတစ်ခုအနေနဲ့ပြောလိုက်မယ်ပေါ့เนาะအာဒီထဲမှာလဲကိုပိုင်းတပိုင်းတနိုင်လုံးနှမ်းလုံးကြတဲ့သူတွေလည်းအများကြီးရှိနေမယ်အာခါလေကြလို့ရှင်ကိုရီးယားထင်တတ်ကြရဲ့ဟဲ့လူ10ယောက်15ယောက်ခါလေကြငါကိုတိုင်ဝန်ထမ်း3လေးယောက်နဲ့ run နေတာပဲအိရှာမလို့ဘူးပေါ့နော်အိရှာနဲ့ပတ်သက်ပြီးစဉ်းစားစရာမလို့ဘူးဆိုပြီးတော့တွေးတက်ကတွေးမိကြတာပေါ့နော်ညီမလည်းအမှန်တော့ပြောရမယ်ဆိုရင်ညီမ overseas မှာကြောင်းတက်တယ်10နှစ်တောင်းလျှောက်လုပ်ခဲ့တာလဲအိရှာ public listed company မှာရော MNC consulting firm မှာရောလုပ်ခဲ့တယ်နော်ဒါပေမဲ့ဒီပြန်ရောက်တဲ့ကိုပိုင်အိရှာ consulting firm နဲ့ဆက်လုပ်တဲ့အဲ့အချိန်ထိဟုတ်နေသေးတယ်အဲ့မဲ့ကွာကို social enterprise လဲ run နေတာမလေးငါအိရှာမလို့ပါဘူးဆိုပြီးတော့အဲ့တော့ဘာဖြစ်လဲဆိုတော့အစပိုင်းမှာဆက်ဆံမှုကတော့ဟိုပေါ့နော်ကို့မှာအားသာချက်လေးတစ်ခုရှိခဲ့တာကဟို change project တွေလုပ်ခဲ့ရတာဖြစ်တဲ့အတွက်ကြောင့် organization မှာ values တစ်ခုကအရေးကြီးတယ်ဆိုတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေကနေတော့ညီမဦးတည်ခဲ့တယ်ဘာလို့ဆိုညီမ social enterprise ကိုစတဲ့အချိန်မှာလဲ social enterprise လို့ပြောတာဖြစ်တဲ့အတွက်ကြောင့် non profit လို့မှတ်တတ်ကြရမဟုတ် profitable social enterprise ပေါ့နော်အဲ့လိုဆိုတော့ဒါပေမဲ့ social enterprise ဆိုပြီးခေါင်းစဉ်တက်ရတဲ့နောက်ွယ်မှာဘာရှိနေလဲဆိုတဲ့အခါကျညီမတို့က profit တစ်ခုတည်းသွားကြည့်လို့မရဘူးကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ကို social impactmission တွေဘာတွေလုပ်ပေးရမလဲဆိုတဲ့အပိုင်းတွေညီမတို့ထည့်ပြီးကြည့်ရတာပေါ့เนาะအဲ့တော့ညီမရဲ့အာတကယ် social impact mission ကပြည်တွင်းကုန်ကြမ်းကိုအသုံးပြုပြီးတော့ luxury ဟိုပါ luxury products တွေကို global market ထဲကိုပို့ချင်တာပေါ့เนาะအဲ့လိုဆိုတော့ဘယ်သူ့ကိုသွားပြီး social impact ဖြစ်စေလဲဆိုတော့ economically disadvantaged ဟို community ပေါ့เนาะဒီ artisans တွေပေါ့အဲ့လိုဆိုတော့အဲ့ဒီမှာညီမရဲ့ values ကိုညီမအာ create လုပ်ထားတယ်mission ကိုလည်း create လုပ်ထားတယ်အဲ့တော့ဒီ mission ကို achieve လုပ်ဖို့အတွက်ကဘယ်လို behavior နဲ့လုပ်ရမလဲဆိုတာ day 1 recruit လုပ်တဲ့အချိန်ကလေးက first batch ပေါ့နော် beta ကိုစပြီးဝင်တဲ့ first batch ကအာပြောရမယ်ဆိုပထမ9နှစ်မှာ turnover မရှိတလောက်ပဲဩကောင်းလိုက်ဘာလို့လဲဆိုတော့ဝင်တဲ့အချိန်မှာညီမအဲ့ဒီ DNA ကိုရိုက်ထည့်တာဝင်လာကလေးကလည်း social impact အတွက်ကိုသူတို့ဘာလုပ်ပေးခြင်းလဲဆိုတဲ့ဟာကိုအဓိကထားပြီး recruit လုပ်ခဲ့တယ်ပေါ့နော်အဲ့ကြောင့်မလို့လဲ beta အဲ့2020လာအဲ့လောက်မှာညီမတို့အဆမ်းမီအဝတ်တွေလည်းရခဲ့ရပေါ့နော်အဲ့ဒီကနေမှာအဲ့တော့ခုနကဒီဟိုဒီပါရေးထားတဲ့ကိုတက်တာကိုတီးတာအဲ့ဒါကိုရဲ့ပတ်ဝန်းကျင်ကလူတွေကိုဝင်ငါဖြန့်ဝေပေးပါဆိုအဲ့ဒီဆောင်ပုံအတိုင်းညီမတို့ပေးတာမှလည်းကျင့်သုံးပါတယ်ဘာလို့လဲဆိုတော့ social impact ဖြစ်တဲ့အတွက်ကြောင့်ကိုတွေတီးတဲ့ technology တွေ techniques တွေကိုကိုရဲ့ community ထဲကကိုနဲ့လုပ်ငန်းသူတွေကိုပါညီမတို့မျှဝေပေးပါတယ်အဲ့တော့အဲ့ဒီမူနဲ့ပဲညီမတို့တောက်လျှောက်သွားတာပေါ့နော်အဲ့တော့အထဲမှာ culture ကိုကြည့်မယ်ဆိုရင်ညီမတို့ diverse အရင်ဖြစ်ပါတယ်အဲ့တော့လက်မှုဖြစ်တဲ့အတွက်ကြောင့်အသက် session နှစ်ကနေအသက်60ကျော်အထိရှိရယ်ညီမတို့ artisans တွေကလည်းညီမတပြည်လုံးအနှံ့ကိုခွဲပြီးတော့လုပ်ငန်းကိုအပ်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ diverse background ကနေလာတယ်ဆိုပစ္စည်းအမျိုးအစားလေးတွေကပါပစ္စည်းအမျိုးအစားတော့ညီမတို့မြေတယ်ခြီတယ်ဝါနှီးအကုန်အိမ်တွင်းအလှဆင်အကုန်ပါတယ်အဲ့တော့ညီမတို့က home decoration တွေပေါ့နော်ဟုတ်ပြည်ပကနေနည်းပညာကိုယူလာတယ်အထဲမှာဒီ producers တွေကိုပြန်သင်ပေးတယ်ပြီးရင် corporate commercial ဘက်ကိုသွားရတာပေါ့နော်အဲ့လိုဆိုတော့ဒီ9နှစ်ထိကတော့ဒီ diversity inclusion ဆိုတော့ဒီအထဲတည်းရလူတွေကတယောက်နဲ့တယောက်ဘယ်လိုလှုပ်ဆောင်ချိတ်ဆက်ရမလဲဆိုတာကိုတော့ညီမတို့ onboarding မှာတော့တိတိကျကျလုပ်ရတာပေါ့နော်ဒါပေမဲ့အခုဆိုလဲ challenge မရှိဘူးလားဆိုတော့လဲရှိတယ်ဘာဖြစ်လာလဲဆိုတော့ sustainable ဖြစ်ဖို့အတွက်ကိုညီမဒီအမျိုးသားကလည်းဒီလုပ်ငန်းထဲမှာလုပ်တာအတူတူတွဲလုပ်ကြတာဖြစ်တဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ညီမတို့က commercial ဘက်ကို like လာရတယ်အဲ commercial ဘက်ကို like လာတော့ business strategy နည်းနည်းပြောင်းတဲ့အချိန်မှာအိရှာကန္တာ issue စလာတယ်ပေါ့နော်အဲ့လိုဆိုတော့အခုအထဲထဲမှာခုနသွင်းထားတဲ့ DNA တွေကိုလူအစ်စ်တွေကိုညီမတို့ထပ်ပြီးသွင်းဖို့လိုလာတယ်ဆိုတော့ beta စခဲ့တဲ့အချိန်မှာလူ less than 10ပါအခုတော့တတိနေပါရှိလာပြီဆိုတော့အခါကျတော့ဒါဒီ DNA ကိုပေါ့နော်ဒီ culture ဒီလို behavior တွေလောက်ရမယ်ဒီလို diversity ကို practice လောက်ရမယ်ပြီးနောက်တစ်ခုကညီမတို့မှာ fair trade principle ဆိုတာ day 1ကလေးကဝင်လာတဲ့များလူတွေအကုန်လုံးရိုက်ထည့်ရတဲ့နောက်ထပ် training တစ်ခုပါ fair trade ကတော့ညီမတို့အချက်ဆက်ရှိတာပေါ့နော်ဒါကတော့နောက်မှအေးစင်ပါပဲရှင်းပြမယ်ဒါပေမဲ့အဲ့ထဲမှာအဓိကပါတော့ gender diverse ဖြစ်ရမယ်ပြီးရင်နောက် fair payment နေဖြစ်ရမယ် on time payment နေဖြစ်ရမယ်ပြီးတော့နောက်တစ်ခုကလည်းဒီဟို economically disadvantaged people တွေကို opportunity ပေးရမယ်ပေါ့เนาะအဲ့တော့ဝင်လာတဲ့များလူတွေကဒီ fair trade principles ကိုလည်းသူတို့အမြဲတမ်းသိတာဖြစ်တဲ့အတွက်ကြောင့်ဌာနတိုင်းဌာနတိုင်းအလုပ်လုပ်တဲ့အခါမှာ finance ကအစားဟိုအောက်ဆုံး admin ထိကသူတို့ ਨੇ ချိတ်ဆက်ထားတဲ့ supplier တွေ partners တွေပေါ်မှာသူတို့ဘယ်လိုဆက်ဆံရမလဲဆိုတော့ behavior uniform တစ်ခုဖြစ်သွားစေတာပေါ့เนาะဒါကတော့လက်ရှိ data မှာဟိုပေါ့ညီမတို့ကျင့်သုံးနေတဲ့အခါချာလဲဖြစ်တယ်လို့ challenge အနေနဲ့ဆိုရင်လဲဝင်လာတဲ့များအသစ်တွေကိုညီမတို့ DNA ကစတိုက်ထည့်နေရသေးပဲပေါ့เนาะဟုတ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဟိုဒီ leader နေပြီးတော့ချမှတ်ထားတဲ့ values ပေါ်မှာ motive ပြီးတော့မှ
ปงตวินไปไล่ตาบ่ล่ะเออโกโลจินเนี่ยตวินโตวินอ่ะกาชาลิสิอองบ่เนาะไอ้อะนี่ลงไปย่าบ่เนาะโอเคป่ะတော့အကျမကတော့ FMCG မှာပေါ့နော်ဆစောပြောခဲ့တဲ့ FMCG background လာတဲ့သူဆိုတဲ့အခါကျတော့ FMCG မှာတွေ့ရလေးရှိတဲ့ culture လေးကိုတော့မျှဝေပေးကြတယ်ပေါ့နော်အဲဆိုတော့ဆရာမကြီးခုဆက်မှာပြောခဲ့တဲ့လိုမျိုးပဲ industry မတူတဲ့အခါကျတော့ beliefs တွေမတူတော့ဘူးပေါ့နော်သွားတဲ့ personality လည်းမတူကြတော့အဲ့တော့ FMCG မှာကျတော့အဓိကကကိုယ်နဲ့ engage လုပ်နေတဲ့ကိုယ့်ရဲ့ company စီးတွေကိုဒီလူသုံးကုန်စားသုံးကုန်တွေကိုဝယ်ယူသုံးစွဲနေတဲ့ consumers တွေ customers တွေသူတို့ရဲ့ demands တွေသူရဲ့ needs and preferences တွေသူရဲ့ buying pattern တွေပေါ်အခြေခံပြီးတော့မှတောင်းဆိုလာတဲ့ဒီလိုအပ်ချက်တွေကို responsive ဖြစ်တဲ့နီးနဲ့မှာကျွန်တော်တို့ကဒါဖြည့်ဆည်းပေးရတယ်ပေါ့နော်အဲ့တော့သူရဲ့ demand တွေကလည်းပဲနေ့စဉ်နဲ့အမျှပြောင်းလဲနေကြတာဖြစ်တဲ့အတွက်ကြောင့်ကြောင့်မလို့ဒီ entrepreneurship သို့မဟုတ် innovative ဖြစ်တဲ့ပုံစံမျိုးနဲ့တွားရတယ်ဆိုတော့ကိုယ့်ရဲ့ product line တွေကို upgrade လုပ်ရတယ် strategy တွေကိုအမြဲတမ်း up to date ဖြစ်အောင်လုပ်ရတယ်ဆိုတော့ဒီလိုမျိုးနည်းနဲ့ကိုယ့်ရဲ့ပြိုင်ဖက်တွေနဲ့အတူပေါ့နော်ကိုယ့်ရဲ့ customer တွေကိုအမြဲတမ်း engage လုပ်နိုင်အောင်စ조사ထားရတယ်ပေါ့အဲ့ဒီခါကျတော့ဒီလို innovative ဖြစ်တဲ့ employee တွေကို on board လုပ်ဖို့လိုအပ်လာတယ်ပြီးတော့အဲ့ဒီခါကျတော့မြန်ဆန်တက်ကြွတဲ့ဒီနော် decision making တွေကိုလည်းလုပ်လာရတယ်အဲ့တော့ဒီလိုမျိုးလုပ်နိုင်ဖို့အတွက်ဝန်ထမ်းတွေကိုလည်းပဲ empowerment တွေပေးလာရတယ်ဆိုတော့သူတို့ရဲ့ empowerment ကိုရပြီဆိုတဲ့ခါမှာရနိုင်ဖို့အတွက်ဆိုရင်အမတို့ကသူတို့ရဲ့ skills နဲ့ပတ်သက်တဲ့ဟာ develop လုပ်ပေးရတယ် upskilling reskilling အများကြီးတိုင်းလုပ်ပေးရတယ်ပေါ့နော်အဲ့တော့အနည်းချုံးရမယ်ဆိုရင်ဒါ profit oriented business တွေဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ကို company စီတွေကိုတုံးဆွဲနေတဲ့သူတွေနဲ့ engage လုပ်တဲ့အခါမှာ FMCG ကမြန်ဆန်ပြီးတော့မှလင်မြန်တဲ့ပုံစံမျိုးနဲ့ response လုပ်ရတယ် culture ကိုတည်ဆောက်ထားရတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကျမကတော့ဆရာကြီးအစောတုန်းက Jack Welch အကြောင်းပြောလိုက်တော့ကျမကလည်းဟိုအလေးနည်းနည်းပြောပြခြင်းဒီ Apple ကိုထူထောင်ထားတဲ့ဒီ Steve Jobs က Apple ရဲ့ culture ပေါ့နော်အားလုံးသိပါတယ်သူက innovation အရန်လုပ်တာ product တစ်ခုတစ်ခုကိုဒါတစ်နှစ်တစ်ခါ model ထွက်ဖို့ဆိုအနောက်မှာအခုတရာလောက်သူကထွင်ရတာအဲ့တော့ innovative အရန်ဖြစ်တယ်ဒါပေမဲ့အဲ့ဒီ model တွေကိုဟိုဈေးကွက်ထဲပေါင်းမှသာသူတို့သိရမယ်မဟုတ်ရင်ဒါကိုပေးမသိဘူးပေါ့နော် secrecy အရန်မြင့်တယ်အရန်မြင့်ပြီးတော့သူကဒီနည်းနည်းတော့ autocratic ဆန်တယ်ပေါ့เนาะ तू อ่ะဒီနည်းနည်းဟို bureaucracy လို့အုပ်ချုပ်တယ်ပေါ့တဆင့်တဆင့်အစီရင်ခံရတယ်တဆင့်တဆင့်ပြန်ဆင်းတယ်အဲ့ဒီလိုမျိုး culture ရှိတယ်ပေါ့အလုပ်တဘာဝကကိုလျှို့ဝှက်ရမယ့်အရာဖြစ်လာတဲ့အခါလေးပါတယ်လို့သူ့ရဲ့ leader ရဲ့ values ပေါ်မှာမူတည်ပြီးတော့အဖွဲ့အစည်းရဲ့ culture ဝန်ထမ်းတွေကို तू ပုံသွင်းတာပေါ့เนาะအဲ့တော့ဝန်ထမ်းတွေရတဲ့ line လို့တော့အောက်မြင်တာပေါ့နောက်တနေ့ကျတော့ तू อ่ะ Pixar ဆိုတော့ဒီ animation company ကိုဝယ်ပလိုက်တာပေါ့ဝယ်လိုက်တော့အဲ့ဒီမှာ Pixar က CEO ကစိတ်ပူတာဘာလဲဆိုရင် culture မတူဘူးမတူတော့ဟိုဘက်ကကျတော့ဒီဟို animation တွေလုပ်တယ် teamwork တွေအရန်လုပ်တယ် involvement ကိုအရန်ပေးတယ်ဝန်ထမ်းတွေတော်တော်ကြာကြာဆွေးနွေး timing အကြံပေးနောက်ပြီးတော့သူတို့ကိုလွတ်လပ်တဲ့ team လေးတွေဖွဲ့ပေးထားတယ် self managed team တွေနဲ့အချိန်တိုင်းအလုပ်ပြီးရတို့ရေးပဲတတ်မှတ်ထားတဲ့ project ပြီးရင်ပေါ့အဲဒါမဲ့အဲ့ရုံးမှာ uniform ဝတ်ရမလို့အလုပ်ချိန်ကိုလည်းသူတို့ကအတိအကျမတတ်မှတ်ထားဘူးเนาะတနေ့လုံးရုံးမတက်ပဲနဲ့ညကျမှထားလို့ချင်လဲလုပ်ကြမယ်ပေါ့ဖနှတ်တောင်စီးချင်မှစီးကြလို့ဖတ်ရတယ်အဲ့ခါကျတော့အဲ့ဒီ CEO ကအရန်စိတ်ပူတယ်အဲ့ဒီ Steve Jobs ကသူ့ရဲ့ style အတိုင်း Apple ရဲ့ style အတိုင်း culture မတူတဲ့အဖွဲကိုအတင်းအုပ်ချုပ်လိုက်ရင်သူ့လူတွေဒဏ်ခံနိုင်မှာမဟုတ်ဘူးဆိုတော့သူပြောတဲ့စကားလေးကရည်လဲရည်ရတယ်မှန်လဲမှန်တယ်ပေါ့လေ Steve Jobs အကောင်းဆုံးလုပ်သွားတဲ့ဟာတစ်ခုရှိတယ်တဲ့အဲ့ဒါဘာလဲဆိုရင် Pixar ရုံးကိုလုံးဝမလာတာပဲမလာရင်းနဲ့စီဝိတ်လုပ်မယ်ဆိုရင်သူ့ကိုအဲ့ Apple ဟို Steve Jobs ရှိတဲ့နေရာကိုခေါ်ရင်ခေါ်မခေါ်ရင်တနေရာမှာချိန်ညားတယ်ဒီဘက်ကိုမလာဘူးအဲ့တော့သူကဘယ်မှာကျွမ်းတာလဲဆိုတော့ apps ဘိုင်းမှာကျွမ်းတယ်။နောက်ဟိုဘက်ကကြတော့ animation ဘိုင်းမှာကျွမ်းတယ်။အဲ့တော့ तू fee နဲ့ तू ကျွမ်းတာချင်းမတူဘူးဆိုတာသိရတဲ့အတွက် तू ဟို culture ကိုလည်းအတင်းလာမပြင်လိုက်ဘူး။ကောင်းသော culture လေးကိုစက်ဒီတိုင်းထားပေးတယ်။ဒီဘက်ကတော့ तू culture तू strategy ကြီးက secrecy လို့ရဲ innovative လို့ရဲဆိုတော့ तू မောင်းထားတာအောင်မြင်နေတယ်ဆိုတော့ဒီဘက်မှာလည်းအဲ့တိုင်းစက်ထိန်းနေပေါ့။အဲ့တော့အဖွဲ့အစည်းပိုင်းရှင်တယောက်တည်းမှာတော့ culture က
นักคุชีเลยป่ะเนาะเอลูมิโอเลชีเลยเออป้องโนยาตัวได้คาชีเลยป้องโนไม่ยาได้ชีเลยบันนี่โอเวไล่ได้คาริมากาชาลงมาไม่ดูได้บันนี่เมย์แบงค์เนี่ยซิตี้แบงค์เนี่ยไม่ดูได้อันตรายเลยสรุปเอลูมิโอเลกว่าหาดาลีเนี่ยจะมาดูตัวจงนี่ดิวแชร์ริงดูด่าบ้าไม่ดูไหนมาบุกาชาลี